QFN ရဲ့တရားချစ်ခင်သူတော်စင်သူတော်မြတ်အပေါင်းတို့ခင်ဗျာအခုချိန်ကစပြီးဆရာတော်ဓမဒူတာဒေါက်တာအရှင်စင်ကင်နာဟောကြားတော်မူအပ်သောဘဝဖြန့်ကျောင်းတစ်စီတစ်ဆောင်အပိုင်း68တရားတော်ကိုနားကြားမှာဖြစ်ပါတယ်ခင်ဗျာဘဝဖြန့်ကျောင်းတစ်စီတစ်ဆောင်ဆိုပြီးတော့တစ်စီတစ်ဆောင်ဆိုတော့လို့ပဲကိုယ့်ဘဝကိုကိုယ်ပြန်ကြည့်ပြီးတစ်စီတစ်ဆောင်လေးမြင်ရတဲ့လောက်ကလေးတွေပြန်ပြောလာအခုဒီနေ့ကပဲကိုနေခဲ့တဲ့အလဲတန်းကျောင်းမှာတငယ်ချင်းတွေနဲ့ဆုံရတဲ့အကြောင်းရင်းအားလည်းပဲကျောင်းဆောင်တစ်ခုကိုဦးဆောင်ပြီးတော့ဓမ္မဒုတာမောင်မေတွေနဲ့ဆောင်တော့လူတန်းဖို့ပေါ့တွားကြည့်ရရင်ဒီဘဝဖြောင်းဖြောင်းတစ်စီတစ်ဆောင်လေးတွေကိုသူတို့ကပြောကြအဲတငယ်ချင်းအမတယောက်ကပြောတယ်ဖုံးမဖျားတယ်အဲ့ဒါဒီဖုံးမကငေကလေးကဒိုင်ယာကြီးနဲ့မှတ်ထားတာလားအော်ဖုံးမဒိုင်ယာကြီးရေးတော်ဝါသနာမပါပါဘူးလို့မမှတ်အဲ့လိုမှတ်မထားပါဘူးဒါပေမဲ့ဒါတွေကအကုန်လုံးကိုလှုပ်ခဲ့တာတွေကိုကြုံခဲ့ရတာတွေအများကြီးမှတ်မိနေတာဗောလို့အဲ့လိုလေးတောင်ဖြီးမိပါတယ်ဖုံးမတို့ဘဝဖြောင်းဖြောင်းတစ်စီတစ်ဆောင်းမှာဖုံးမပြောခဲ့သမျှတွေဟာကိုမှတ်မိတာတွေကိုကိုပြန်ပြောတာဘုတ်ဥတွေရေးမှတ်တာဒိုင်ယာကြီးရေးမှတ်တာမျိုးမရှိပါဘူးဘာလို့ကိုမှတ်မိတာလဲဆိုတော့ကိုစိတ်ပါလက်ပါလုတ်ခဲမှတ်မိတာပဲကိုစိတ်ပါလက်ပါလုတ်ခဲမှတ်မိတာစိတ်ပါလက်ပါဆိုတော့ကောင်းတာလည်းလုတ်တာရှိတယ်လीမကောင်းတာလည်းလုတ်တာရှိတယ်ကောင်းတာလုတ်လည်းမှတ်မိတာပဲမကောင်းတာလုတ်လည်းမှတ်မိတာပဲစိတ်ပါလက်ပါလုတ်ခဲဒီဘဝမှာစိတ်ပါလက်ပါလုတ်တာတခုဟာစိတ်ပါလက်ပါလို့ပြောလိုက်ရင်ဒီစတဲ့စိတ်ဝင်စားနေတာပေါ့လေခယူးတစိုက်လုတ်တာပေါ့လေကျန်တာဒီစိတ်မရောက်ဘူးပေါ့လေအဲ့လိုပြောရမှာပေါ့အဲ့ဒီစိတ်ပါလက်မှလုံးမလဲပဲအသိဉာဏ်ဆိုတာအဲ့ဒီကပြန်ပေါ်တာလူဖြတ်သွားဖြတ်လာတယောက်နဲ့တယောက်တွေ့ဟိုစိတ်ပါလက်ပါမပြောမဆိုဒီလိုပဲမြင်ကမြတ်ဆိုရင်ဒီပုံမှန်မူတည်ပြီးအသိဉာဏ်ပေါ်ဖို့ကမလွယ်ပဲလှုပ်ပြီးရောလှုပ်တယ်ပြီးခပြစ်လှုပ်တယ်စိတ်မပါလက်မပါဆိုရင်ဘလို့မှအသိဉာဏ်ပေါ်ဖို့ဆိုတာမလွယ်ဒီလိုပဲစကားပြောလဲတူတူပါစကားပြောလဲတူတူပဲအဲစိတ်ပါလက်ပါလှုပ်လို့မှတ်မိတာပါလို့အဲအဲ့လိုပဲပြောလိုက်ချင်တာပေါ့ပြောလိုက်ချင်တာဆိုတော့အခုဆရာတော်ကဒီလိုဒီပြောဖို့ရဟောဖို့ရအတွက်တစ်ခုပြီးတစ်ခုစီစဉ်ထားလာဆိုအဲ့လိုစီစဉ်ထားရင်လို့မဟုတ်ဘူးသူတို့ခေါ်တော့မယ်ပြောတော့မယ်အတန်သွင်းတော့မယ်ဆိုရင်သူပေါ်လာတာအခုလည်းပဲဘာပေါ်လာတော့ဆိုတော့ဒီရက်ထဲမှာကစေတန်းသားတွေသမီးတွေစမဝဲဖြေကြတော့မှဒီလာတဲ့ဖြေကြတော့မှရက်ကကတ်နေပြီအဲ့တော့ကိုစေတန်းတို့ကအကြောင်းတွေပြန်အမှတ်ရပြန်ပေါ်လာတာပေါ့လေမမီသေးတယ်ဘုံမလို့စကိုင်းတောင်ယူမှာပွဲလန်းသဖြင့်ကပေါ်တယ်အရင်ဒါအပေါ်တာပါစာပွဲအငိမ်ပွဲအ ਨੇ ဆုံးတော့ရုပ်ရှင်ပိတ်ကားကြီးတွေထောင်ပြီးတော့အဖြူမဲတွေပြတာအဲ့ဒါလေးပေါ်တယ်ဟိဘလူပြောရမလဲမသိဘူးဒီငေးတုံးကဆယ်တန်းပေါ်လေ16နှစ်တုံးကပေါ့ဒီအရွယ်တုံးကစိတ်ကူပြန်ကြည့်ပြီးတော့လေပြုံးရမလို့ရည်ရမလို့ဖြစ်မိတယ်ဒီလိုပါပဲကိုအသက်အရွယ်20 30 40 50 60 80 90 100ရှိအောင်တော့ဒီအကြောင်းလေးတွေပြန်ပြောရင်ကိုငွေတော့အကြောင်းလေးတွေပြန်မြင်ရင်ပြုံးရမလို့ရည်ရမလို့ပြန်ဖြစ်မိတယ်။ဒါပေမဲ့အဲ့ဒီတုန်းကတော့ပြုံးမှုရည်ဖို့ဆိုတာမဖြစ်နိုင်။ကောင်းတာလှုပ်လဲပဲဒီလိုပြုံးဖို့အခုလိုပြန်တွေးပြီးပြုံးဖို့ရည်ဖို့ဆိုတာမဖြစ်နိုင်။မကောင်းတာလှုပ်လဲပဲအခုလိုပြုံးဖို့ရည်ဖို့ဆိုတာပြန်တွေးပြီးမဖြစ်နိုင်။အခုကြမှာပြန်ပြီးတွေးတယ်ကိုမဟုတ်ပါဘူးပြန်ပေါ်လာတာပေါ့။ဖမုန်းတို့ကတောင်ဘက်မှာဒါအိမ်ဝိုင်းအိမ်ရှိတယ်ဒါနဲ့ဆောက်တယ်ဝကလုံငန်းလောက်ကြတဲ့သူတွေကိုထားခဲ့တာနောက်ကျချက်နေပါလေမွေးတာပေါ့လေအဲ့ဒီနေကြတာတိုက်ပေါ်လို့ခေါ်တဲ့နန်ကတိုက်တွေပေါ်နေကြတာညီကိုရီးယားဆယ်တန်းညီကိုရီးယားဘယ်မှာစုအိမ်တုံးဆိုတော့အခုတယောက်ကတော့အောက်မှာသူခံတဲ့သူအခုတယောက်နဲ့ဒိုးကဟိုးအပေါ်တက်ထက်ခိုးတော့လည်းမဟုတ်ဘူးထက်ခိုးလို့ပြောလေကန်းနဲ့တက်ရတာလေကန်းအကြီးနေပါအပေါ်တက်အပြင်းလည်းမဟုတ်အဲ့ဒီပုံမှန်နေကြ
mami de ni ku tong yo se nan ni be se nan ni be chen ne chang chen ne dan ni ya sam wa phi bi bi ne du de shi ko dan shi dan khon dan chao dan ni phong mon lo se dan be chan lo a da la la ti se dan shi de ye ji ko be mami da do tanu byu chang ne du de အဲ့ဒီပွဲလမ်းသဘင်တွေထဲနေကြတာများတယ်နိဖုံဖျားကြီးဘိုးပေါက်ဆိုင်နဲ့ဆက်ကြတာအလူတန်းတွေကလည်းများအဲ့ဒီမှာရုပ်ရှင်ပြတာပိတ်ကားကြီးထောင်ပြီးရုပ်ရှင်ပြအာပွဲဒီပွဲလမ်းသဘင်ကလည်းစီလိုက်တာပြုံးမိတွေ့ကြည့်တယ်ခုခုပြန်ကိုပြုံးမိတယ်စံမူဝဲဒီလိုပဲ၄၅ရက်လိုတော့လားစာရီကပိုင်းနေတယ်တွားကြည့်နေတာရုပ်ရှင်အင်းကအဘဆိုတာအဲ့ဒီအဲ့ဒီမနေ့တိုင်းမနေ့တိုင်းစာချစ်အောင်နိုးတဲ့အဘဆိုတာပညာရေးတော့သူကတအားကူယူဆိုင်အားပေးတယ်သူထိန်းတာဘာလို့တဲ့အောင်မေးတယ်လုံးဝမလွတ်ဘူးဖုံမုံကအိမ်အတွင်းအသားတကားရှိတယ်ပြီးကြတော့တန်စကားတကားဆိုတာရှိသေးတယ်တန်ပါကြတော့မဟုတ်တန်စကားတကားနှလုံးမကွက်တန်စကားတွေနဲ့ကလုံးဝပေးမလို့ပြောရင်းနေတော့ရည်ချင်းလားไอ้มีบ่าเนี่ยปี้บ่ลุบซอยตั้วฉินน่ะตั้วกูตั้วฉินน่ะพี่รอดีอยู่มาอคุเปลี่ยนเปียวหินดิเซด้านษาโซดาตะเกเปียวหินกูจ้องตาดิสิล่ะเวตะโหฟังมาฟาสยาฉินเนี่ยปกกูอ่ะตุอะเยฉินสิตะหลอกตุยาฉินตะหลอกตุจู้ษา6ပါတာဂုံတူ1 2 3ဝင်နေတဲ့သူကလည်း1 2 3ဝင်နေတယ်သူကြိုးစားသူကြက်တယ်ပေါ့6ပါတာဂုံတူလိုချင်တဲ့သူကလည်း6ပါတာဂုံနောက်ဆုံးအောင်ယုံတော်ပါပြီဆိုတဲ့သူကလည်းအောင်ယုံသူစိတ်ရှိတယ်လို့သူအစွမ်းရှိတယ်လို့သူကြည်တာဒါပေမဲ့တခုရှိတာက6ပါတာဂုံတူရမယ့်သူကိုတနိုင်ငံတော့ပထမရအောင်ထပ်ကြိုးစားပါလားဆိုသူစိတ်တက်ကဆုံးဖြတ်ချက်ချထားတော့တယ်တော်ပြီ6ပါတာပဲ6ပါတာပဲအဲ့ဒါလို့ဆုံးဖြတ်ချက်ချထားရင်တနိုင်ငံလုံးပထမရအောင်သူထပ်မကြည့်တော့သူ့စာသူ့ပိုင်ကြီးအတွက်အဲ့လိုပဲအောင်ယုံမဲဆိုတဲ့သူကဂုံတူးလေးရအောင်လုပ်ပါလားလို့တိုက်တွန်းအိုးဒါတွေအဖို့ထင်းတာအောင်ယုံတော့ပါပြီအဲ့သူဆုံးဖြတ်တဲ့အတိုင်းဒီလူရက်တွေစံမွေးနားနီးလာရင်သူ့ဟာသူပိုင်နေထင်းနေကြဟိုတအားမပိုင်ဘူးထင်ပြီးစိတ်ပူတဲ့သူတွေလည်းရှိတော့ရှိတာပေါ့လေဖုံဖုံတော့ပိုင်နေထင်ထားတဲ့အဖွဲတွေကခုပိုင်နေပြီပြည့်ကြတော့ဒီ16နှစ်အရွယ်ဆိုလားပြောရရင်တော့လူကြီးကစားကြငုတ်တုတ်ကြခိုင်ငုတ်တုတ်ကြီးထိုင်ကြနေတာစိတ်မပါရလဲမရလူကြီးတည်းနားမလဲဘူးလားမသိဘူးသူတို့လည်းငယ်ရကြီးလာတာမဟုတ်ဘူးလားမသိဘူးအဲသူတို့ကြတော့ဂျပန်ခေတ်မှာလူကြီးမွေးလာတော့လေကလေးအရွယ်ဂျပန်ခေတ်မှာဟိုပြေးတီးပြေးတဲ့သူဘယ်အကြောင်းနေရမှာသူတို့ဆယ်တန်းမင်းမဖြေခဲ့ရဟိုတနာတော့တနာပါလေဒါပေမဲ့စိတ်သေးရပါပြီလို့ဆိုလူငယ်ပြီးပြီအာသူတို့လည်းဆယ်တန်းမနေခဲ့ဘူးတော့ဆယ်တန်းနေရဲ့အကြောင်းလည်းမသိဘူးဗျာညာနဲ့အဲ့လိုဒီစိတ်ကဖြစ်မိသေးတာပြင်းမှမိတာပေါ့အဘလည်းစီကံကြီးတယ်သူတော့ဩစာတမိတ်မတော်နဲ့ဆိုမတော်နဲ့ဖုံဖုံတို့ကလည်းကျန်တဲ့ညီကိုနှစ်ယောက်တော့မပြောတတ်ဘူးလေဖုံဖုံကလည်းမတော်နဲ့ဆိုလေဒီအယောကတွားခြင်းနေမလုံးနဲ့ဆိုလေလှုပ်ခြင်းဟိုကတော့စမ်းမိုးနာနီလုံးလို့ရုပ်ရှင်သွားမှကြီးနေတာဟာအမဖြစ်ဖြစ်အောင်သွားတယ်ဘလို့သွားတော့ဆိုတော့ညီကိုလမ်းကြည့်အေးပါတချို့ရုပ်ရှင်ထဲမှာပါပါတယ်ဟိုအောက်ကအကိုကတော့ဘလို့လုပ်တယ်မသိဘူးတော့ဖုံဖုံတော့ကိုရှိတယ်လို့မီးဖွင့်ထားမီးဖွင့်ထားရင်ဒါစာချက်မီးမိတ်တိုင်းအိပ်ပြီဆိုပြီးစာမချက်တော့ဘူးဆိုသိမှာမီးဖွင့်ထားအဲပြီးကြတော့ခဏလေးအိပ်တယ်လို့ပါလို့ခေါင်းအုပ်အနေနဲ့စီပြီးတော့လေဆောင်ကြီးချုံထားတယ်တွားကြည့်တာတကယ်ပြောရင်ညုံဝင်းကာမန်ဝင်းဦးကာမန်တော့မမှန်မီဘာရုပ်ရှင်ကာမန်တော့မမှန်မီတွားကြည့်တာပွေးစည်းတန်းလျှောက်တာစိတ်ပြေလက်ပြောက်ဆိုပြီးတွားတာအဲ့ဒါတည်းပူပြီးတော့ပါတာကလူကြီးမလုံနဲ့ဆိုရင်လုံချင်တာလူကြီးမတွားနဲ့ဆိုရင်တွားချင်တာအခုပြန်ရည်ချင်တာအဲ့ဒါခုပြန်ရည်ချင်တာကတွက်ကြည့်လေအခုပြန်ရည်ချင်တာကတော့အဲ့ဒါဆိုပြီးမယ်အဲ့ဒီကလေးကပြန်လာတော့သဘောပေါက်သွားတယ်
tua chi de yau shin ne ku ma ma mi bu kaung kaung ba ya da ma le ma shi di mi ba ga ma twa ne a ba lut de lu ga ma twa ne so lu twa da tat tat be da ku sait de ma bo le ho ku na yau le thain ma le tu lu di yau shin ni chai lo ye mo တရွာလုံးကသွားကြတယ်ပွဲလန်းတဲ့ပြင်ကိုကြမ်းမှကြံရလားဆိုတဲ့ဒီအခွင့်ရေးကိုလည်းဆုံးမှဆိုလို့ရဖုံဖုံဖြစ်တာပြောပါတယ်အဲ့မသွားနဲ့ဆိုတာကိုသွားကျင်တာရဲ့အဲ့ဒါပဲဘာဖြစ်တုံးဆိုတော့စာကြည့်ရင်တပုတ်ရမယ်ဟာမရတော့ဘူးစာရီခေါင်းနဲ့စိတ်ထဲရောက်နေတဲ့ဟာဒီဟိုမှကျတော့ပွဲလန်းတဲ့ပြင်ရောက်တော့အဲ့ဒါဒီပျောက်ကုန်ပေါ့ဒါဒီကိုပဲသိမှာတော့ပြန်လာမှသိတာပြန်လာမှတည်တယ်ဆိုတာထဲပြန်လာပုံလေးပြောပြအောင်ညီကို၃ယောက်ကပြန်ဟန်လာအဘောထက်မှာစာကြည့်ကြတယ်အတုခန်းထဲမှာစာကြည့်တာဧကန်းကမိမိတ်တာပြန်လာတဲ့အချိန်ကြတော့အဲ့ဒီပုံစံအတိုင်းမိကမိတ်၃ယောက်သာထွက်တုန်းကတော့ခိုးထွက်တာတည်တဲ့အတိုင်းတကားလေးတွေတော်ပါပြီဒီအသေးစိတ်တော့မပြောပါဘူးတကားဘလို့လုပ်တယ်ပါညာပြန်လာတော့တကားကိုဖုံဖုံတော့အตาလေးဖိလိုက်တာနဲ့ဂလန်လေးကဘုတ်ဆိုပြုတ်ကြအောင်ထားခဲ့အပြန်ကြတော့ညီကို၃ယောက်တွန်းကြည့်ကြတယ်ဘုတ်ဆိုပြုတ်မကြဂလန်ကဟိုဘက်ပြီးကတ်သွားပြီအဲ့ဒီကလေးတီးပြီးအဘနိုးပြီးအဘတီးသွားပြီးတို့ခိုးသွားတာတီးသွားပြီအဲ့ချိန်မှာကြောက်စိတ်ဝင်ချစ်တာမိဘကချစ်တာကတတ်တတ်ပဲစီကန်းရှိတာတတ်တတ်ရိုက်တာတတ်တတ်ပဲအညကိုတော့ဝင်ရကောင်းဝင်ရကောင်းဘလို့လုံးဝင်မလဲအိမ်လက်ပဲဟိုမှလူကြီးပဲအကုန်လုံးတကားတွေအကုန်လုံးကလန်းချကုန်နောက်ဆုံးကြတော့ရိုက်ခံလိုက်ရတော့စဉ်းစားကြည့်ပါလေဒီအရွေတွေဟာလူကြီးတွေမကြိုက်တာကိုတေလှုပ်ချင်တာကိုလေးလှုပ်ခဲ့မိတာပဲပြီးကြတော့ဘာမှလည်းမဟုတ်အခုဒီအရွယ်ရောက်မှအဲ့ဒီတုန်းကအရသာဘာမှမမိတော့ဆိုဘာမှမမမိဘာမှမမမိရုပ်ရှင်ကားတော့မမမမိရုပ်ရှင်မင်းသားမင်းသမီးတော့မမမမိညုံဝင်းနဲ့ဝါဝဝင်းရွှေလည်းမသိဝင်းဦးနဲ့ခင်တန်းလူလည်းမသိဘာမှတော့မမမမိတော့တဲ့အရသာကြီးစိတ်မပါလက်မပါနဲ့လှုပ်ခဲ့မိတာအဲ့ဘာတော့မမမိသွားလဲဆိုတော့အော်ဒီအရွယ်ကမိဘပြောရင်မကြိုက်ရွေးတတ်ပါလားကိုကိုတိုင်းတစ်ချက်တစ်ချက်ဖောက်ခဲ့ပါလားဒါလေးတော့မမီးတယ်ဒါလေးကစိတ်ပါလက်ပါကိုရွဲခဲ့တာဟုတ်။အော်ငါတို့မိဘကိုရွဲခဲ့တဲ့အတွက်စာလေးတစ်ပုဒ်ချေရမယ်အစာမကျက်ဖြစ်ဘူးအကြီးကလည်းပြက်နောက်ဆုံးအရိုက်လဲခံရတယ်တန်းစီရိုက်တာရိုက်တင်ပါတယ်တချို့ကပြောတယ်သားသမီးကိုမိဘကရိုက်မဆုံးမပါနဲ့ဆိုတာဒီလူအချီနေကြတော့ရိုက်တင်ပါတယ်ဖုံဖုံတို့ဟိုစိတ်ကြည်ကြည်နက်နက်ကိုအရိုက်ခံသမီးခက်တာကသာသမီးဒီအရွယ်ရလေစိတ်တော့ရိုက်တာကိုကြည်ကြည်နက်နက်လက်ခံမိမယ်လို့ရိုက်လို့တော့အတိတရားမပြောင်းရိုက်လို့တော့စိတ်ထားကောင်းမလာနိုင်မိဘကလည်းရိုက်မှလည်းရမယ်ထင်ပြီးရိုက်တာအဓိကတော့သူပြောစကားနားမထောင်တော့ရွေးတဲ့အချင်းပြောက်အောင်ပါမယ်ဒါမဲ့ရိုက်တိုင်းရွေးတဲ့အချင်းပြောက်လားဆိုတော့ပျောက်တဲ့လူရှိမယ်မပျောက်တဲ့လူရှိမယ်မပျောက်တဲ့လူကများပါတယ်ခုခေတ်လို့ဆိုမပျောက်ကြတာများတယ်ဘာပဲပြောပြောတရဏတံကိုရံဆေတံတကတူကိုနေခဲ့ကြဆံမွေးနဲ့ပတ်သက်ပြီးနီးကပ်တဲ့အချိန်တလောက်အရေးကြီးတာကိုလူကြီးတွေအမြင်မျိုးလူငယ်တွေမမြင်နောက်ပြီးလူကြီးတွေတားတာကိုပို့လုချင်ကြတယ်လူငယ်တွေကအဲ့ဒါဘဝကောက်ချောင်းကြီးပဲလူငယ်တွေကအဲ့လိုစိတ်သက်မွေးတာကဘဝကောက်ချောင်းကြီးပဲလို့ဖုံဖုံကိုဖုံဖုံသိနောင်ဖြောက်အောင်နေတော့မယ်လို့စိတ်ဖြစ်တယ်အဲမိဘတွေကလည်းပဲငါစကားနွားရရိုက်တာမျိုးဆိုရင်တော့မကောင်းမိဘတွေကလည်းသားသမီးတွေပဲကိုသွားရင်သွားကဲသွားသွား7မိနစ်လောက်နေပြီးပြန်လာ15မိနစ်လောက်နေပြီးပြန်လာကိုခေါင်းထဲမှာရှိတဲ့စာတွေမပြောက်ပြေးစေနဲ့ကိုစိတ်ထဲမှာရှိတဲ့စာတွေမပြောက်ပြေးစေနဲ့ခဏလေးခွင့်ပြုရင်သားသမီးကမိဘရွဲတာဆိုတာလည်းမလားမိဘကလည်းပဲသားသမီးကိုအဓိကအဖြစ်ပေါ့အဘအဖေပေါ့လိမ္မာစီကျင်လုံးတို့သူတို့ကိုသူတို့ယင်အကွဲခံအနာခံပြီးတော့သားသမီးအမုန်းခံပြီးတော့ရိုက်တာမျိုးပဲလာတော့အဲ့တော့မိဘကလည်းသားသမီးဘက်ကိုလှည့်ကြည့်ပြီးသားသမီးကလည်းမိဘကိုမရွက်ကြရင်ဘယ်တော့ကောင်းဖုံးစိတ်ထဲမှာအရိုက်ခံပြီးမှတိသွားတယ်။အော်
တကယ်ကိုပါပဲဒီရွယ်မှာဒါကိုအရသာတွေရှိတယ်ထင်ပြီးတော့ဒီအရသာကိုခံပြီးမယ်အတိတ်တရားရှိတဲ့အရွယ်ဒီအရွယ်လူကြီးအရွယ်ကြတော့ဒါကိုအရသာရှိတယ်အရသာခံစရာမဟုတ်ဘူးလို့သိတယ်အဲ့ဒါလေးကွာသွားတာပဲဖုံမှုလေးတက်နိုင်သမျှတော့အဘအကြီးအဖေးအမေမိဘလူကြီးသူမာတွေရဲ့စကားကိုမိဘဝင်မကြနားထောင်လေလို့ဆိုရင်လွန်ရင်လွန်သွားမှာဒါပေမဲ့ဒီအတွေ့အကြုံလေးကိုအကြောင်းပြုပြီးတော့ငါ့မှာရွေးတဲ့တက်တည်ရှိနေပါလားငါ့မှာရွေးတဲ့တက်တည်ရှိနေပါလားဒီရွေးရွေးသွားလို့ကိုယ့်ဟာကိုယ်မပြင်းမိဘကသားသမီးရွေးတာကိုပြင်ပြီးပို့ရွေးတယ်ဆရာသမားကသားသမီးရွေးတာကိုပြင်ပြီးပို့ရွေးတယ်ဟာဒါပြင်မပြင်မနဲ့ပြစ်ထားတော့မှလားဆိုတော့မဟုတ်ဘူးသားသမီးကိုပြောပြရမှာမရွဲနဲ့ကိုပဲစောင်းသွားမှာမရွဲနဲ့ကိုပဲလဲသွားမှာမရွဲနဲ့ကိုပဲဂျွန်းထုံမောက်ကုန်ဖြစ်မှာလို့အဲ့လိုသိအောင်မိဘတွေဆရာသမားတွေကပြောပြစီချင်တာနားဝင်အောင်ပြောပြစီချင်တာခုလည်းခဏခဏကြုံရပါတယ်အာမနေ့ကပဲဖုန်းဆက်ကြဖုံမဖုံမတပြည့်တော်သားလေးကဂိမ်းဆွဲနေလို့ဗျာဖုံမတခွန်ပြောရင်ရပါတယ်ဖုံမစီပို့ပေးခြင်းလို့ဖုရားတရားစခန်းရှိလားဖုရားမရှိပါဘူးအာဖုံမဖုရားတပည့်တော်သားလေးရဆယ်တန်းနီးနေပြီဆယ်တန်းဖြီမှာဆယ်တန်းစိတ်မပါဘူးစာမကျက်ဘူးဖုရားအဲ့ဒါနဲ့ဖုံလေးတခွန်နှခွန်5မိနစ်လောက်ပြောလိုက်ပြီးသွားတယ်သူတို့ဖုံမကိုကြမရွေးဖုံမပြောစကားတွေကြတော့နားထောင်နောက်ဆုံးကလေးတွေအသေးဆွဲဖြစ်တဲ့ဂိမ်းတော့ဘဝတရားမပြောဘဲနဲ့သားတို့ရဲ့ဂိမ်းကစားရင်ကစားပေါ့ရှော့ကစားဆိုလက်ခံအေးဒီဥပမာတော့ကစားပေါ့နောက်အသက်အစိတ်35 40ကြာတော့ကစားချင်းသေးပျောက်သွားမှာကစားဘယ်လောက်ထိကစားချင်းသေးပျောက်အောင်ထိကစားလူကိုကြည့်ပြီးအမျိုးမျိုးဆုံးမှပြီးပြောပြရတယ်သူတို့နားထောင်တယ်အဲတချို့ကပြန်ပြောကြတယ်ဖုံဖုံနဲ့ကတော့ကလေးတွေကပြန်ပြောခွင့်ရှိတယ်ဖုံဖုံအဖေလည်းကစားတာပဲဦးလေးလည်းကစားတာပဲသူတို့အသက်ကြီးတော့လည်းကစားတာပဲသူတို့မှမဖြောက်ပဲသူတို့ကငယ်တုန်းကမကစားခဲ့ရငယ်တုန်းကခင်းဆိုတာမပေါ်အခုမှဓာကြီးတွေ့ပြီးကစားနေကြတာအဲမတွေ့ဘူးသေးတာကိုတွေ့ပြီးတော့မဲ့မဲ့မမို့ကြီးဖြစ်သွားတာမျိုးဟိုစိတ်ပါလက်ပါကစားကြတာဟိုတော့ဖုံဖုံကသဘောကျပါတယ်အဲစိတ်ပါလက်ပါကစားရင်လည်းဘာအကျိုးရှိသလဲစိတ်ပါလက်ပါမကစားရင်စိတ်ပါလက်ပါမလုပ်ရင်စိတ်ပါလက်ပါမစင်စားလို့ရှိရင်ကိုကြုံနေတွေ့နေရတာဟာဘာမှအဓိပ္ပာယ်မသိနိုင်ဘူးဖြစ်လောကကြီးကအဓိပ္ပာယ်ရှိတယ်ကိုကအဓိပ္ပာယ်မသိတာအခုဖုံဖုံတို့ဆယ်တန်းနီးမှမိဘကိုရွေသောအဖြစ်ခိုးပြီးရုပ်ရှင်သွားကြည့်တာဘယ်နေရာမှာဖြစ်ဖြစ်အဓိပ္ပာယ်ရှိတယ်ကိုမသိတာကိုကယူတဆိုင်နဲ့လှုပ်ရင်ခုသိလာတယ်ဒါတော့ရိုက်ခံပြီးမှသိတာဒါတော့မိဘကဆုံးမပြီးမှသိတာဒါတော့ကိုလှုပ်တာအဓိပ္ပာယ်မရှိလှုပ်ပြီးတော့မှသိတာအဲ့ဒါလေးပြောချင်တာပါလောကမှာဘယ်ဟာမှအဓိပ္ပာယ်မရှိတဲ့မြင်ကွင်းမရှိအဓိပ္ပာယ်မရှိတဲ့အတန်ဆိုတာမရှိအဓိပ္ပာယ်မရှိတဲ့အနံ့ဆိုတာမရှိဖယံခေါ်ထားတဲ့လောကကြီးကအဓိပ္ပာယ်ရှိပြီးသားဘာအဓိပ္ပာယ်လဲဆိုတော့တရားလို့ပြောရင်အနိစ္စဒုက္ခအနတ္တဉာဏ်ရှိတဲ့သူမှအာယုံပြုလို့ရတဲ့ဟာမျိုးလောကကြီးကိုလွန်မြောက်မှနိဗ္ဗာန်ရောက်မှဒါဟာအဓိပ္ပာယ်ရှိတဲ့ဟာလေဒါပေမဲ့မိမိတို့ကအားလုံးကအဓိပ္ပာယ်ရှိပါလျင်နဲ့ကိုကအဓိပ္ပာယ်မသိတာမမီးမပါရွေးမီးရွေးပါဂိမ်းနေကစားရင်ကစားပါဒါပေမဲ့အဲ့ဒီထဲမှာအတိတ်ပဲရှိတာကိုအတိတ်ပဲသိအောင်ဖြစ်စီခြင်းလားအဲ့ဒါမှဘဝဖြောင်းမှာပေါ့နှုတ်မင်းဘဝကောက်နေတော့မှာဘဝဖြောင်းစီခြင်းပါလေအားလုံးကြုံရဆုံရသမားတွေဟာသူ့အတိတ်ပဲနဲ့သူရှိပါတယ်ကိုကအတိတ်ပဲသိဖို့အရေးကြီးအဲ့ဒီထဲကကောင်းတာတွေကိုအတုယူကောင်းတာတွေကိုဆွဲနှုတ်ယူပြီးတော့အဓိပ္ပာယ်သိတတ်တဲ့အသိဉာဏ်နဲ့ဒီလိုဆိုကောင်းတယ်ဒီလိုဆိုဆိုးတယ်။နောက်မရွဲတော့ဘူးရွဲ့ရင်ကိုပဲရွဲ့တယ်ကိုပဲစောင်းတယ်ကိုပဲလိမ့်တယ်ကိုပဲလဲကြမှာပဲလို့သိပြီးတော့မရွဲ့မစောင်းမင်းနဲ့လူကြီးသူမှမိဘဆရာသမားတွေကိုမရွဲ့မစောင်းမင်းနဲ့ကိုကိုတိုင်လည်းမရွဲ့မစောင်းမင်းနဲ့ဘဝကိုဖြောက်အောင်ရှောင်းလန်းကြပါ။ရှောင်းလန်းနိုင်ပြီးတော့လူရခရီးရောက်အောင်မြင်မှုတွေရတဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း။